UAE နိုင်ငံဒူဘိုင်းမြို့မှာကမ္ဘာရေချုပ်တွေရဲ့အင်တာပိုညီလာခံမှာကိုဆိုဘိုနိုင်ငံဟာအဖွဲ့ဝင်နိုင်ငံဖြစ်လာတော့မယ်လို့မျှော်လင့်လို့ရနေပါတယ်။နေ့စဉ်ကျင်းပနေကြကမ္ဘာရေချုပ်များညီလာခံမှာတော့တရုတ်အစိုးရကအင်တာပိုရဲ့ထိပ်တီးအရာရှိချုပ်ကိုဖမ်းဆီးလိုက်ပြီးနောက်မှာတော့ဥက္ကဋ္ဌထက်ရွေးချယ်ဖို့အတွက်ဒူဘိုင်းမှာအစည်းအဝေးကျင်းပနေတာဖြစ်ပါတယ်။ဒီညီလာခံမှာပဲကိုဆိုဘိုနိုင်ငံကိုတင်းပြည့်အဖွဲ့ဝင်ဖြစ်လက်ခံမလားဆိုတာကိုလည်းဆုံးဖြတ်မှာဖြစ်ပြီးကိုဆိုဘိုအနေနဲ့ဆေးရဇဝဲကောင်တွေအဖြစ်တက်မှတ်ထားတဲ့ဆာဗီးယားအရာရှိတွေကိုအမှုဖွင့်တိုင်တန်းနိုင်မဲ့အခွင့်အလမ်းရရှိနိုင်မှာဖြစ်ပါတယ် I think that the biggest advantages for Kosovo having Interpol ကိုဆိုဘိုအနေနဲ့ Interpol အဖွဲ့ဝင်ဖြစ်လာမယ်ဆိုရင်တော့လာမယ့်အကြီးမားဆုံးသောအခွင့်အလမ်းကတော့နိုင်ငံတကာရဲတပ်ဖွဲ့နဲ့ချိတ်ဆက်ပြီးအရေးအသွေးပိုင်းကလုံနိုင်ကန်နိုင်စွမ်းရည်တွေတက်လာမှာဖြစ်တဲ့အပြင်အဖွဲ့ဝင်နိုင်ငံအချင်းချင်းကြားနေဆက်ဖြတ်ကျော်တဲ့ရာစုတ်ဂိုင်းတွေနဲ့လှုပ်ရှားမှုတွေကိုတိုက်ဖြတ်နိုင်မှာဖြစ်ပါတယ် transporter organized crime and other criminal activities in ဒါဘိုအဖွဲ့ဝင်နိုင်ငံတွေဟာပြည်တွင်းမှာတော့မကပြပမှာပါရာဇဝတ်မှုနဲ့ဆက်ဆက်နေတဲ့လူတွေကိုပါလိုက်လံရှာဖွေဖမ်းဆီးရတာဖြစ်ပါတယ်ကိုဆိုဘိုနိုင်ငံဟာ2018မှာဆာဗီးယားကနေခွဲထွက်ပြီးလွတ်လပ်တဲ့နိုင်ငံတစ်ခုဖြစ်လာတာဖြစ်ပြီးအရင်ကတော့1998-1999စစ်ပွဲအတွင်းယူဂိုစလတ်တပ်ဖွဲ့ဝင်တွေကအယ်ဘေးနီးယန်းတိုက်ပွဲဝင်တွေနဲ့ဆယ်စုနှစ်တခုကြာပြည်တွင်းစစ်ဖြစ်နေခဲ့တာပါ